အားလုံးပဲမင်္ဂလာပါကျွန်တော်တို့ Chelsea MM0 ကနေပြီးကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်ကကျွန်တော် stream လွှင့်တာတယောက်တည်း stream လွှင့်တာအရင်ကြာပြီပေါ့နော်အဲကြောင့်မလို့ဒီနေ့တော့လွှင့်ပြန်လွှင့်မယ်ဆိုပြီးတော့ကျွန်တော်လွှင့်ဖို့စီစဉ်လိုက်တာဖြစ်ပါတယ်လို့ပြီးတော့ဒီနေ့ကကျွန်တော်ထူးထူးခြားခြားပေါ့နော် program လေးကိုကျွန်တော်လုပ်ထားတယ်ကျွန်တော်လည်းပထမအဆုံးအချိန်လောက်မှာဆိုတော့နည်းနည်းလေးရှင်းခုံပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ကျွန်တော်အချိန်မရတာလည်းပါပါတယ်မနိုင်တာပေါ့နော်ကျွန်တော်တို့ press conference ကိုဒီ press conference ဆိုတာကတော့ဘာပေါ့သတင်းစာရှင်းလင်းပွဲပေါ့နော်ဘောလုံးပွဲတွေမကန်ခင်မှာသတင်းစာရှင်းလင်းပွဲတွေလုပ်တယ်အဲ့ဒီရှင်းလင်းပွဲတွေအတွက်မှာလုပ်တဲ့ဟာကိုမတင်နိုင်ဘူးပေါ့နော် translate လုပ်ပြီးတော့ဘာသာပြန်ပြီးတော့တင်ပေါ်နေတဲ့ခက်ခဲလာတယ်ပေါ့နော်ကျွန်တော်တို့အချိန်မရတာနဲ့အဲဒါကြောင့်မလို့ကျွန်တော်ဗီဒီယိုလေးနဲ့ကျွန်တော်ပြောချင်တယ်ပေါ့ဗီဒီယိုပြောရဲဆိုတာလည်းကျွန်တော်တို့တူတူကြည့်ကြမယ်ပေါ့နော် Pochettino ရဲ့ press conference ကိုကျွန်တော်တို့ကြည့်မယ်ပြီးတော့ကျွန်တော်နားလေတယ်လို့ပေါ့နော်ပြီးလို့ရှိရင်အနှစ်ချုပ်လေးတွေကျွန်တော်ပြောမယ်တလုံးချင်းစီဣတိမရွေးကြီးတော့ကျွန်တော်မပြောဘူးသူပြောတဲ့ဟာဆိုလိုရင်းလေးတွေကျွန်တော်ပြောမယ်ပြီးတော့ဘောပါပေါ့နော်တရင်ကြော်ညာတယ်လို့ရေးတယ်ကျွန်တော်မပြောဘူးဘယ်လိုလဲဆိုတော့သူပြောတဲ့အားလေးတွေကျွန်တော် reaction လေးတွေလည်းဖြစ်မယ်ဗျာဟိုအများကြီးလို့တချင်းတွေ reaction လောက်တာမျိုးတွေအဲ့လိုမျိုး reaction ကြီးတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့လို့ကျွန်တော်တို့ကတော့အားကစားနယ်ပယ်နဲ့ကျွန်တော်ကသွားချင်တယ် Chelsea နယ်ပယ်ပေါ့နော်အဲ့လိုပြောချင်တာဆိုတော့ Chelsea နီးပြကနောက်ပွဲနဲ့ပတ်သက်ပြီးတော့ဘယ်လိုတွေပြောလဲပြီးတော့သူပြောတာတွေကဖြစ်နိုင်ရရှိလာပြီးတော့ကျွန်တော်တို့ဘာတွေညှော်လင်းလို့ရလဲပေါ့နော်ပြီးတော့ညှော်လင်းလို့ရလဲဆိုတာဒဏ်ရာကစားသမားတွေများတယ်ဗျာကျွန်တော်တို့အသင်းမှာအဲ့ဒါကြောင့်မလို့ဒဏ်ရာကစားသမားတွေကဘယ်သူတွေပြန်ပါလာနိုင်လဲအခြေအနေဘယ်လိုရှိလဲပေါ့နော်ပြီးတော့တူတူကြည့်မယ်ပေါ့နော်အဲ့ဒါလေးကျွန်တော်လည်းရှင်းခုံပါတယ်ကျွန်တော်တူတူကြည့်ကြပါမယ်လို့ Okay အဲ့ဆိုရင်စပြီးတော့ကြည့်မယ်ပေါ့နော် live stream မှာကကြတော့တချို့ကမရှိသေးဘူးပေါ့နော်အဲ့တော့နောက်မှလာတဲ့သူတွေလည်းကြည့်ပါပေါ့နော်တူတူကြည့်ပါလိုအပ်ချက်တွေရှိရင်ပြောပါပြီးလို့ရှိရင်တချို့ကျွန်တော်တို့တစ်ခေါက်ကြည့်ပြီးသွားပြီတစ်ခေါက်ကြည့်ပြီးသွားတဲ့အချိန်မှာPochettino ရဲ့ essence ပေါ့နော်သူစကားပြောတာကျွန်တော်သေချာနားမလည်ဘူးဗျာနားမလည်ဘူးဆိုတော့ကျွန်တော် subtitle လေးထိုးပြီးတော့ကြည့်မယ် subtitle ကလည်းတချို့ဟာလွဲနေရရှိတာပေါ့ဒါပေမဲ့စူးစမ်းပြီးတော့ translate လုပ်ပြီးတော့ကြည့်ကြမယ်ပေါ့နော်တူတူပြီးလို့ရှိရင်တနေရာတော့ရှိတယ်ဗျာနည်းနည်းဒါပဲလဲနေတာဗျာဒီစပါးအသင်းနဲ့သူနဲ့ရဲ့ဆက်ဆံရေးတွေပေါ့နော်ပြန်ရင်ဘယ်လိုလဲပေါ့နော်ဘယ်လိုခံစားရလဲဘယ်လို feeling ဖြစ်လဲဒီကိစ္စတွေပြောနေတာတော့လဲနေတယ်ကျွန်းနေရာလေးတော့ကြော်လို့ရတဲ့နေရာလေးတော့နည်းကြော်လိုက်မယ်ပေါ့နော်ဘာလို့လဲဆိုတော့ဒါကဘယ်နှမိနစ်ရှိလဲဆိုတော့အတိအကျဆို16မိနစ်ရှိတယ်ပေါ့နော်အဲ့တော့ပြောနေတာကြာပါကျွန်တော်တို့ကြည့်ကြမယ်ပေါ့နော် Okay Thanks for your time. You're welcome. Reece James play the full 90 on Monday? I don't know. We'll see. We'll see first of all if he's available, and then if my decision is to play with him or not. He came through the 60 in midweek, okay? Sorry? He came through the game in the midweek. အတန်လေးနည်းနည်းလေးကျွန်တော်ချက်ချင်မယ်နော်နည်းနည်းလေးသူပြောတာလေတချို့လေနားထောင်ကျင်တယ်ဆိုကြားအောင်ပေါ့နော်ကိုယ့်ကိုကြည့်လဲရပါတယ်ကျွန်တော်တို့ဒါပေမဲ့တူတူကြည့်တော့ feeling လေးတစ်မျိုးရတာပေါ့ဗျာတူတူကြည့်ကြတာစကြင်ကြည့်မယ်ပေါ့နော် Hello Richard, thanks for your time. You're welcome. Reece James play the full 90 on Monday? I don't know. We'll see. We'll see first of all if he's available, and then if my decision is to play with him or not. He came through the 60. Okay အဲ့လေကျွန်တော်လည်းလောက်ပြောချင်တယ်ပေါ့နော်သူကစပါတင်တဲ့ပွဲမှာကျွန်တော် captain ပေါ့နော် Reason ပါဝင်နိုင်မလားဆိုပြီးတော့တင်းတော့ကမေးတာပေါ့နော်ကျွန်တော်ကမေးတော့ Pochettino ကပြောတာသူကစားနိုင်မလားဆိုတော့ကျွန်တော်တို့ကြည့်အောင်မယ်ပေါ့နော် decision ကတော့သူမချရသေးဘူးလို့သိရတယ်ပေါ့ဟိုသူကစားခိုင်းမလားမကစားခိုင်းမလားပေါ့နော် Pochettino ကမဆုံးဖြတ်ရသေးဘူး Reason ဆင်ပြေလားစောင့်ကြည့်မယ်ပေါ့ Okay. Sorry? He came through the game in the midweek, okay? Yes, I think it was good for him to start the game and to feel again after a few months. And for the team, because he's our captain, he's a very important player. And see, now we need to assess him if he's ready or not to start or not Monday. Okay ဒါလည်းတူတူပါပဲသူကတင်းတော့ကပြောတာကျွန်တော်တို့ဒီဂျားရက်ထဲမှာကစားသွားတယ်ပေါ့နော်ဂျားရက်ထဲမှာကစားသွားကျွန်တော်ထင်တာဘလန်တင်းတဲ့ပွဲကိုပြောတာဖြစ်မှာပေါ့အပွဲမှာ Reason ကမိနစ်60လောက်ထိကစားတယ်ပေါ့နော်ကစားတယ်ဆိုတော့ဒီပွဲမှာရောအကြံခိုင်မရှိလားကစားနိုင်မလားဒါမျိုးမေးတာပေါ့နော်အဲ့ဒါကို Pochettino ကtemperature ကဒဏ်ရာလို့ပေါ့နော်မကစားတာလားတွေတော်တော်ကြာနေပြီအခုကြာတော့မှပြန်ကစားရတာဆိုတော့သူအနေနဲ့အဆင်ပြေလားမပြေမလားသူ့ရဲ့အခြေအနေကိုသူကြည့်မယ်ပေါ့နော်အဆင်ပြေတယ်ဆိုရင်လည်းကစားခိုင်းမလားမကစားခိုင်းမလားသူ decision တော့မချသေးဘူးပေါ့နော်မတင်မကြပဲပြောသွားတယ်အဲ့တော့ကျွန်တော် Reason နဲ့ပတ်သက်ပြီးတော့စပြောတာပေါ့နော်အဖွင့်ရတော့
region ကပါနိုင်လားမပါနိုင်ဘူးလားမိနစ်60ပြည့်ပါမလားဒါမှမဟုတ်လဲနည်းနည်းပါးပါပေါ့နော်ဟိုတိုင်းတာတစ်ခုထိပဲပါမလားဆိုတော့ကျွန်တော်တို့တူကြည့်ကြမယ်ပေါ့နော်ဒါပေမဲ့ကျွန်တော်ရဲ့ personal အမြင်အရဆိုရင်တော့ပွဲထွက်ကစားတဲ့မှာပါလာနိုင်တယ်သူပြောတဲ့ထဲမှာလည်းပါတယ်ဆို region ကကျွန်တော်တို့အသင်းကောင်းဆောင်ဖြစ်တဲ့အရေးကြီးတဲ့ခဏထဲမှာပါတယ်အဲကြောင့်မို့လို့သူရှိတာကျွန်တော်အသင်းတက်ကောင်းတယ်ပေါ့နော်သူအဲ့လိုမျိုးလေးတော့ပြောတယ်ဆိုတော့ပါရင်တောင်မှပဲမိနစ်60မကစားရင်တောင်မှပဲနည်းနည်းပါးပါတော့မိနစ်အနည်းငယ်တော့သူကစားမယ်လို့ကျွန်တော်တို့ထင်ပါတယ်ဆက်ကြည့်ကြမယ်ပေါ့နော်ပိုချက်လီနိုဘာတွေပြောသေးလဲဆိုတာ I'm not sure what else to talk to you about today. Oh yeah, Spurs. Going back to Tottenham, how special is that? Yeah, really special because I think come back after 4 years, you know, in a place that we have amazing memories and we create amazing memories together, and I think it's special. I cannot lie. I'm not going to lie. Okay. ဒါတင်းတော့ကခုနတင်းတော့ကဆက်မေးတာအခုကျွန်တော်တို့သူကစပါဒီနေ့ပြောချင်တာပေါ့နော်စပါအသင်းကိုပြန်သွားရတော့မယ်ပိုချက်တီနိုကအမှကျွန်တော်မမားဆိုရင်6နှစ်ဝင်ကျင်လောက်အထိသူကင်တွဲခဲ့တာထင်တယ်အဲ့ဒါပြီးတော့အခု4နှစ်ကြာတော့မှပြန်ရတာပေါ့နော်အဲ့ဒီအပေါ်မှာဘယ်လိုခံစားချက်ရှိလဲဒါမျိုးမေးတာပေါ့နော်ပြန်ကစားရတော့မယ်ပေါ့အဲ့လိုမျိုးမေးတာပေါ့အဲ့မှာအမတ်ရရရှိရပေါ့နော်သူရဲ့အသင်းဟောင်းဖြစ်တယ်အဲ့ဒါကြောင့်မလို့သွားမှသူလည်းစိတ်လှုပ်ရှားတယ်ဘာညာပေါ့ဗျာကိုအသင်းဟောင်းကိုပြန်မယ်ဆိုတော့ဒါလေးနဲ့ပတ်သက်ပြီးတော့သူပြောတာပါကျွန်တော်သူလည်းမညာခြင်းဘူးပေါ့နော်သူစိတ်လှုပ်ရှားတယ်ပေါ့ဒါပါပဲအရင်ကြီးတော့ကျွန်တော်ပြောချင် Because you never had the chance to say a proper goodbye, did you? Yeah, that is true because in the moment that we leave the club, I think was a difficult situation, difficult moment, but you know. Now is the opportunity to come back and you know for sure to see too many people that you know still working there and a good chance for us and it's an exciting moment. It's going to be an exciting moment. ဒါလည်းတူတူပါပဲသူတို့တူတူပါပဲဆိုတော့လည်းတော့ပါဖြစ်တာပေါ့သူကစပါသင်းကနေပြီးတော့ထွက်တဲ့အချိန်တော့ကောင်းကောင်းမနှုတ်ဆက်သွားအောင်ပေါ့နော်ပြောချင်တာပြိသက်ကိုပြောချင်တာပဲဖြစ်မှာပေါ့ကောင်းကောင်းမနှုတ်ဆက်သွားအောင်အဲ့ဒီအတွက်ကြောင့်မလို့ပေါ့နော်ဘယ်လိုလဲပေါ့နော်ဒီအကြောင်းဆိုမေးတာပေါ့အဲ့ဒါမှတော့ပိုချက်တီနိုပြောတာကဟုတ်တယ်ပေါ့နော်သူတို့ဟုတ်တယ်ပေါ့အဲ့ဒီအချိန်တော့သူတို့ကောင်းကောင်းမနှုတ်ဆက်အောင်ဘာလို့ဆိုတော့ခြေစွမ်းနေရောပါလေသူတို့ဟိုစောင့်ရည်တွေလည်းမကောင်းဆိုတော့ပေါ့နော်အချိန်ကောင်းလည်းမဟုတ်အချိန်အခါကောင်းမဟုတ်ဘူးပေါ့အဲ့ဒါကြောင့်မလို့ကောင်းကောင်းမနှုတ်ဆက်ခဲ့ရအခုကျတော့ပြန်သွားရမယ်ပေါ့နော်သူတို့နေရာဟောင်းသူတို့အသင်းဟောင်းပြန်သွားမယ်သူလည်းစိတ်လှုပ်ရှားတယ်သူရဲ့နီးပြအဖွဲ့ဝင်ဟောင်းနေsorry ဝန်ထမ်းဟောင်းနေပေါ့နော်တခြားသူရဲ့အသိမိတ်ဆွေဟောင်းနေပြန်တဲ့သူတို့ရင်းနဲ့ပြန်တွေ့ရမှာတော့ကြောင့်သူလည်းအញ្ញမ်းစိတ်လှုပ်ရှားနေတယ်ဆိုတော့ပြောတာပါအခုချိန်ထိတော့ reason အကြောင်းပဲပါသေးတယ်ပေါ့နော်ဒါသူရဲ့အကြောင်းပြောနေတာ With everything that you achieved, taking them to the level that you took them, if you'd have been going back there as PSG manager or Manchester United manager, it would have been a 100% a massive warm welcome, wouldn't it? Do you think it will be the case because you're a rival, because you're now at Chelsea? No, I'm not going to say nothing at the moment because until Monday we cannot guess, you know, what is going to happen there. The most important is people know we cannot forget all that we live together. Amazing memories there, and then I'm going to respect the people, how they're going to express. သူပြောရရများဝိုင်းမှာကျွန်တော်မမေ့ပါဆိုတော့နည်းနည်းချင်းဖြတ်ပြီးပြောကြတော့သတင်းစာမေးတာကြတော့ဒီဘယ်လိုပြောမလဲလန်ဒန်ပြိုင်ပွဲဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်အခုက Chelsea အသင်းမှာနီးပြဖြစ်နေပြီတကယ်လို့ဒါ Manchester United နီးပြအနေနဲ့ပဲဖြစ်ဖြစ် PSG နီးပြအနေနဲ့ပဲဖြစ်ဖြစ်ဒီ Spa အသင်းနဲ့တွားပြီးတော့ပြိုင်မယ်ပေါ့နော်ပြန်ကစားရမယ်ပြိုင်ပွဲဖြစ်နေပြန်သွားမယ်ဆိုရင်ပေါ့နော်အားလုံးကပြည်သက်တွေအောင်မှာကြိုဆိုကြမယ်ပေါ့နော်ဒါပေမဲ့အခုချိန်မှာကျတော့ပြောချင်တာလန်ဒန်ဒါဘီဖြစ်သွားပြီဗျာသူကလန်ဒန်ဒါဘီမှာ Chelsea ကလန်ဒန်ဒါဘီအသင်းဖြစ်နေတဲ့အတွက်ကြောင့်မလို့ပြန်တဲ့ချိန်မှာပြည်သက်တွေအတုံးပြမှုပေါ်မှာဘယ်လိုလဲပေါ့နော်အဲ့ဒါမေးတဲ့အခါမှာကျတော့ပိုချက်တီနိုပြောတာကတော့ကောင်းပါလေသူဖြေတာလေးကလောလောဆယ်အထိဖြေနေတာကတော့လေတော့ဘာပြောလဲဆိုတော့ကျွန်တော်တို့တနင်္လာနေ့ဒီစောင့်ကြည့်မယ်ပေါ့နော်တနင်္လာနေ့ဒီစောင့်ကြည့်ပြီးမှသူတို့ဘက်ကဘယ်လိုသူ့တုံ့ပြန်မလဲဒါကိုကြည့်မယ်ပေါ့ဘာပြောလဲဆိုတော့ live chat ကအလုံးမလုံးတယ် error ဖြစ်ထားလိုက်တယ်စောင့်ကြည့်မယ်ပေါ့နော်စောင့်ကြည့်ပြီးတော့ဘာလို့လဲဆိုတော့ဒီမှာသူအလုပ်လုပ်ခဲ့တာလည်းအကြာကြီးပဲပေါ့နော်အကြောင်းမလို့သူတို့တန်ရောက်စင်နေရှိရပေါ့ဗျာတန်းတ respect ရှိတယ်သူကလည်းလူတွေကိုဒီ area လူတွေအားလုံး respect ရှိတယ်ဒါပေမဲ့သူတို့ဘက်ကနေပြီးတော့ဘယ်လိုတုံ့ပြန်ပြုတ်မှုမလဲဆိုတာကိုတော့သူစောင့်ကြည့်ရပါအောင်မယ်အဲ့လိုတော့လောက်ထိပဲရှိသေးရပါတော့ But it's not going to change my emotion, my view, my feelings about a club that I think we spent unbelievable journey. You were the fans' favourite. ဟုတ်ပြီ
ဒါလည်းသူကျွန်တော်ဟိုမပြလိုက်ဘူးသူပြောတော့တာကတော့ဒီအကြံလေးပိုင်းကိုကျွန်တော်ပြောမှဆိုတော့နိုင်ပြောသလိုပဲတူတူအောင်မြင်မှုတွေရခဲ့တယ်တူတူအလုပ်တွေစူးစမ်းပြီးတော့လုပ်ခဲ့ကြတယ်တူတူရုန်းကန်ခဲ့ကြတယ်ပေါ့နော်ဒါတွေလုပ်ခဲ့တဲ့အကြောင်းမလို့ဒီအမှတ်တရတွေကတော့သူ့ရဲ့ personal အရာသူ့ရဲ့ရှူထောင့်ကနေကြည့်မယ်ဆိုရင်တော့ဒါတွေကမေးပြောလို့မရဘူးပေါ့နော်ဒါမျိုးလေးပြောတော့တာပါဆက်ကြည့်ကြပါဦး To return in the summer to go there for a second spell as manager. Was that ever on the cards? No, Ever approached? no, and I think when after we finish our relationship with Paris Saint-Germain, I think we wanted to be 1 year outside of the football, away, and then arrived the offer and the contact with Chelsea, and we decided to move here. ဒါကကြတော့ပေါ့သူစပါတင်ကိုဒုတိယအကြိမ်ပြန်သွားဖို့အခွင့်အရေးရှိခဲ့လားလို့မေးတာပေါ့နော်စပါတင်ကနေပြီးတော့သူ့ကိုဆက်သွယ်ခဲ့လားသူ PSG အတင်းကနေပြီးတော့ထွက်ခွာသွားတဲ့အချိန်မှာပေါ့နော် PSG အလုပ်လက်မဲ့ဖြစ်နေတဲ့အချိန်မှာပေါ့နော်အတင်းလက်မဲ့ဖြစ်နေတဲ့အချိန်မှာအဲ့ဒါကိုမေးတော့ပူချက်တီနိုကပြောတာကကြတော့သူတို့တွေPSG အတင်းကထွက်သွားတဲ့အချိန်တော့တစ်နှစ်လောက်သူတို့နားကျင်တယ်ပေါ့နော်ဒီနီးပြလောကတွေပြန်မဝင်ချင်ဘူးလို့ပြောတယ်ဒါပြီးတော့မှသူတို့ပြန်ဝင်မယ်ပေါ့နော်အဲ့လိုမျိုးတစ်နှစ်လောက်ပေါ့နားကျင်တာပေါ့ဒီကတော့အဲ့လိုမျိုးပြောတာပေါ့ဒါပေမဲ့အဲ့ဒီအချိန်မှာပဲကျွန်တော် Chelsea အသင်းကသူ့ဆက်သွယ်ခဲ့တယ်အဲ့ဒီအချိန်မှာပဲ Chelsea အသင်းနဲ့စာချုပ်ချုပ်လိုက်တယ်ပေါ့ကျွန်တော်တို့ရဲ့ Chelsea နီးပြကြီးဖြစ်လာတယ်ပေါ့ဗျာအဲ့ဒါပြောတာပေါ့တစ်နှစ်တောင်မနားလိုက်ဘူး Chelsea နီးပြလောက်ရတော့မယ်ဆိုတော့နော်တစ်နှစ်တောင်မနားလိုက် And what will you say to Daniel Levy? Sorry? What will you say to Daniel Levy? No, for me, I think one of the most important person for me, because he gave me the possibility, and to my coaching staff, the possibility to be in Tottenham, and after to build an amazing journey. It's not only professional relationship; it was also a friendly relationship. Too many memories together that အများကြီးပဲเนาะပြောနေပြောချင်တာတော့သူတို့ဒီ Tottenham Hotspur အသင်းပိုင်ရှင်ပေါ့နော်ဒီ Levi တို့နဲ့ပတ်သက်ပြီးတော့ဗာပြောချင်တယ်ပေါ့နော် Levi ကိုဗာပြောချင်တယ်ဆိုတော့သူပြောတာကတော့ဒီအသင်းမှာပေါ့နော် Spur အသင်းမှာဝန်ထမ်းတွေလည်းအခွင့်အရေးတွေပေးခဲ့တယ်ပဲတွေ့ဖို့ပေါ့နော်ပြီးလို့ရှိရင်အသင်းတို့လည်း manage လုပ်ဖို့နီးပြန်လုပ်ဖို့ပေါ့နော်အခွင့်အရေးတွေပေးခဲ့တယ်ပြီးတော့သူတို့စူးစမ်းလှုပ်ဆောင်ခဲ့တာအတူတူလေးလှုပ်ဆောင်ခဲ့တာပေါ့နော်ဒါတွေအားလုံးအတွက်သူကအမှတ်တရတွေအများကြီးရှိရပေါ့ပြီးတော့ကောင်းမွန်တဲ့ဆက်ဆံရေးရှိတယ်တန်တဲ့တယောက်တငယ်ချင်းလိုမျိုးပေါ့နော်အရင်နီးပြောဆိုဆက်ဆံတာကြီးဆက်ဆံရေးကောင်းခဲ့တယ် spent nearly 6 years together. I think was an amazing journey. But only to say thank you because the opportunity to to be there working and experience great things like to build a new stadium. We were talking a little about and one season we were playing in the old White Hart Lane with the corner. Remember that was out. We building the new stadium, playing in Wembley, and playing on Milton Keynes. 3 stadiums in the same year. သူလက်ထက်မှာပဲဒီစပါအသင်းရဲ့ project ကိုသူတို့လှုပ်ဆောင်ဝင်ရတာပေါ့နော်ကိုချက်တွေပြောတဲ့ပုံရဆိုသူပါဝင်ခွင့်ရတယ်ပြီးလို့ရှိရင်သူ့အခွင့်အရေးတွေပေးခဲ့တဲ့ကြောင့်မလို့ကျေးဇူးတင်ကြောင်းပြောချင်တယ်ပေါ့နော်လေပိုင်းပြီးလို့ရှိရင်သူတို့ကွင်းတကြီးဆောက်တဲ့အချိန်မှာသူတို့မကစားဘူးပေါ့နော်အကွင်းထဲမှာမကစားတော့ကြောင့်မလို့ကွင်း3ကွင်းလောက်ပြောင်းပြီးကစားရတယ်ဒီ Wembley မှာလည်းငှားကစားရတယ်အဲ့လိုမျိုးပေါ့နော်တခြားကွင်းတွေမှာသူပြောင်းကစားရတယ်တနေ့ထဲမှာပေါ့နော်အဲ့ဒါတွေကသူ့အတွက် project ထဲမှာပါရတယ် I think that was amazing to be part, very small part of, an amazing project, and only I can say thank you to Daniel. Becky, PLP. သူတင်မှာလည်းပဲပြောချင်တယ်ပေါ့နော်ဒီအစိပ်ပိုင်းထဲမှာပေါင်းဝင်ရတဲ့အတွက်ကြောင့်မလို့ What would it mean to you? What would it mean to you to go back to Spurs and get a win with Chelsea? အမေကွန်ကြိုက်တာကျွန်တော်ဒီမေကွန်ပြောမယ်ပေါ့နော်စပါတင်ကို Chelsea နီးပြအဖြစ်နဲ့သွားတာဘလို့အဓိပ္ပာယ်လဲပေါ့နော်ဘလို့လဲပေါ့သူမေးချင်တာဘလို့အဓိပ္ပာယ်လဲဘလို့ခံစားရလဲပေါ့နော်ဒါမျိုးမေးချင်တာအဲ့ဒီမေးကွန်ကျွန်တော်တို့တော်တော်ကြိုက်တယ်ဗျကိုချက်တင်တော့ဘလို့ဖြေမလဲဆိုတော့ကျွန်တော်တို့ကြည့်မယ်ပေါ့နော်ခဏလေး Okay Always, if you remember me, I say, okay, clubs that maybe I will never manage was Arsenal, because I consider that it was
they were အာ sending ဆ me. နယ်ကအဓိကပြိုင်ဘက် with Tottenham,ဖြစ်တယ်ပေါ့ and နော် then Barcelona because Espanyol, and Rosario Central because Newell's Old Boys. And I think, yeah, now it's strange to come back because, you know, always is the feeling after 4 years, and it's going to be, for me, it's going to be a happy day. But, you know, that is life. ပြောလိုက်ပါ That ဘာ is ဖြစ်လဲ life, ဘယ်လိုခံစား and we need to move on. And, you know, we are professional about football, but at the same time we are human, and we are person that we feel, and normally now I was talking with Adrian, we were talking about in the 4 months that we are working together, you know, we start to create some links, and maybe we spend 5-6 years together. If after I move, or we will be sacked, why we are going to forget our relationship? If we were so, sometimes we live up and down, good and bad, and not so good, but you know, we cannot forget. That is how we build our history. ပြောတာအများကြီးပဲပေါ့နော်ကျွန်တော်မှတ်မိသလောက်နဲ့ကျွန်တော်နားလည်သလောက်ကျွန်တော်ထည့်ပြီးတော့ပြောမယ်ပေါ့နော်သူပြောတာကဟိုအာဆင်နယ်အသင်းဆိုရင်တော့အဓိကပြိုင်ဘက်လို့သူတို့သတ်မှတ်တယ်ပေါ့နော်ပြီးတော့သူဘရာဇီလိုနာမှာဒီပြလုံးမယ်ဆိုရင်ဒါမျိုးတွေတော့ပြောတာပေါ့နော်အဓိကပြောချင်တာကကြတော့သူကဟိုပြိုင်ဘက်အသင်းအနေနဲ့သွားတဲ့အခါမှာကြတော့အဲ့ဒီ Chelsea ရဲ့ shootout ကနေပြောတာထက်သူကသူလူပုဂ္ဂိုလ်တယောက်အနေနဲ့ဘက်ကသူပြောတာပုံအားတာတယ်ကျမပြောတာဟိုဒီဘောပေါ့နော်သူဒီမှာဘယ်လိုပြောမလဲကောင်းမွန်တဲ့ဆက်ဆံရေးရှိခဲ့တယ်ကောင်းမွန်တဲ့ဟိုစူးစမ်းမှုတွေလှုပ်ဆောင်မှုတွေအများကြီးရှိတယ်သူလည်းရင်းနှီးတဲ့သူတွေလည်းရှိတယ်အဲ့ဒါကြောင့်မလို့ဒီဆက်ဆံရေးတွေကဟောပါတော့သူ့အတွက်မမေ့ပြောင်းနိုင်ဘူးပေါ့နော်ပြန်သွားရမယ်ဆိုတော့ကြောင့်မလို့သူပြောတယ်ပေါ့ပြီးလို့ရှိရင်ဒီ Chelsea ရဲ့ဒီမှာလက်ရှိလုပ်နေတဲ့ဝန်ထမ်းတရားကိုပြောတာထင်တယ်ဒီအာတန်ပေါ့နော်သူနာမည်အာတန်လားအေတန်သူနဲ့တွဲလို့တယ်ပေါ့နော်တွဲလို့တဲ့အခါမှာအခုလက်ရှိတွဲလို့နေတယ်နောက်ပိုင်း5-6နှစ်လည်းဖြစ်မယ်ဒါမှမဟုတ်လည်းအဲ့ဒီမတိုင်ခင်သူအထုတ်ခံရတာလည်းဖြစ်မယ်ဒါပေမဲ့ဒီကြားထဲမှာအလုပ်တွေတူတွဲလို့ခဲ့တဲ့အတွက်ကြောင့်မလို့ရင်းနှီးတဲ့ဆက်ဆံရေးတွေရှိမယ်သူအလုပ်ထုတ်ခံရတယ်ပဲဖြစ်ဒီမှာရှိတော့ပဲဖြစ်မရှိတော့တာပဲဖြစ်ပေါ့နော်အဲ့ဒီနောက်ပိုင်းမှာလည်းရင်းနှီးတဲ့ဆက်ဆံရေးတွေတော့လူပုဂ္ဂိုလ်တယောက်အနေနဲ့တော့ရှိနေအောင်ပါပဲဆိုတော့သူပြောချင်တာပေါ့နော်ရှောင်ပြီးတော့ဖြေသွားပါတယ်ခင်ဗျာ Do you think Spurs are genuine title contenders this season? Yes, I think so. And I think they are doing a fantastic job. I think Anche and all the coaches staff that I know very well, they are doing a fantastic job. And then, of course, very good players, very good team, and of course you can feel they can be a contender for the. Of course, it's early on the season, but of course they are showing the quality to be a contender. ဒီမှာကတော့နည်းနည်းပြောစရာရှိပါတယ်။ဘာလဲဆိုတော့ကျွန်တော်တို့ရဲ့အဓိကပြိုင်ဘက်က Chelsea အသင်းအခါအသီးဆုံးပြိုင်ဘက်က Tottenham Hotspur ဗျ။မြို့ခံပြိုင်ဘက်တွေပါတယ်ဆိုတာတက်ပေါ့နော်။ London Derby ပေါ့။အဲ့တော့ဒီမှာတတိနောက်ကမေးတာကြတော့ဟိုပေါ့နော်။ဒီစပါအသင်းอ่ะပေါ့လက်ရှိစပါကစားနေတဲ့ခြေစွမ်းတွေအရဆိုလို့ရှိရင်ဒီ title ကိုပေါ့နော်ဒီဖလားကိုစိန်ခေါ်နိုင်ပြီလို့ပြောလို့ရလားလို့မေးတာပေါ့နော်။အဲ့ချိန်မှာ Pochettino ကချက်ချင်းပဲ yes လို့ဖြေတယ်ဗျ။မှန်ပါတယ်ဒါပေမဲ့နည်းနည်းတော့တမျိုးဖြစ်တာပေါ့နော်ကျွန်တော်တို့ကမျိုးဟိုအမောင်းအခါသေးဆုံးပြိုင်ဘက်တွေဆိုတော့တမျိုးတော့ဖြစ်တာပေါ့ပြီးတော့သူကလည်းသူ့ရဲ့အသင်းဟောင်းဆိုတော့ပေါ့ပါပဲဖြေနေကြပါတော့ဒါပေမဲ့ Chelsea fan တွေတချို့ကကြာတိတ်ပြီးတော့မကြိုက်ကြဘူးကျွန်တော်တရားကိုကြည့်တော့မကြည့်ရသေးဘူးဗျာကျွန်တော်မနေ့အဲ့ live stream လုပ်နေတဲ့အချိန်မှာနည်းနည်းပဲကြည့်ရတယ်ဒါပေမဲ့ Twitter မှာရေးနေကြပြီပေါ့နော်ဒီအကြောင်းဘာဖြစ်လို့ Pochettino ဒါမျိုးတွေဖြေရတယ်ပေါ့နော်ဒါပေမဲ့ဒါတော့အကောင်းမွန်လေးပဲဖြေနေတာပါသူပြောတာကတော့စပါတင်ကအခုနေပြတဲ့လက်ထက်မှာအကောင်းဆုံးဆွမ်းဆောင်နေတယ်အကောင်းဆုံးခြေစမ်းတွေကိုပြနေတယ်ကစားသမားကောင်းတွေလည်းရှိတယ်ဟိုချန်ပီယံဟိုဖြစ်ဖို့ပေါ့နော်ထိုက်တန်တဲ့ခြေစမ်းမျိုးတွေကိုပြနေတယ်စိန်နဲ့စိန်ခေါ်နိုင်တယ်အဲ့တော့ဒါမျိုးပြောတာပေါ့နော်နည်းတော့ဒါမျိုးတော့ဖြစ်တာပေါ့နော်စကြည့်ကြပါမယ်And finally, maybe for the first time in a while, Chelsea fans will go into this game perhaps thinking they're the underdogs with the moment that Spurs are in. What message would you say to Chelsea fans before this game? That we are in a different project. You know, in the history, Chelsea, all the history in Chelsea is about to win and win big things. Okay, Chelsea things are nine more. When I told, I think a few months ago, that maybe Chelsea are now with, of course, Manchester United and Liverpool, the bigger club on England. But I think Chelsea in the last 15 years, you know, won too many titles, you know, a lot of titles.
But yes, now we are in a different project, in a different situation, that we are building something for the future, and of course maybe struggle a little bit from the beginning because in this detail that we are not managing well, that is why we lose too many points. Maybe we deserve more, but we because of our performance, but we are still, because we are so young, like a team, that we are not managing this situation. That is our responsibility, and we are in a different situation. But I think no doubt that in the future Chelsea will be in the same position that deserved to be because of the history. Okay ပြောတော့တော့အများကြီးပဲပေါ့နော်ဒီသတင်းတောက်ကမေးတာအဲ့ဒီမေးခွန်းကတော်တော်မိုက်တယ်ပြဒီပဲသတင်းဌာနလဲတော့မသိသူမိမပေါ့နော်အဲ့ဒီတယောက်မေးတာကျတော့အခုကျွန်တော် Chelsea အသင်းအနေနဲ့က Tottenham Hotspur အသင်းကိုကစားလာခဲ့တဲ့ပွဲတော်တော်ဒီကျန်ခဲ့တဲ့နှစ်တွေမှာပေါ့နော်အပေါ်စီးရပဲကစားခဲ့တာဗျအခုကျတော့ underdog ပေါ့နော်ကျွန်တော်တို့ကအောက်အသင်းနေနဲ့သွားကစားရမယ်ပေါ့နော်အဲ့ဒီအတွက် Chelsea fan တွေရဲ့ခံစားချက်ကိုနားဘယ်လိုပြောကြင်လဲပေါ့နော်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဒါကတော့ဟုတ်တယ်ကြကျွန်တော်တို့ကအခုကျတော့ underdog ဖြစ်နေတယ်ပေါ့နော်ဒါပေမဲ့ရှိခဲ့ဘူးပါတယ်သူတို့2016ထဲနဲ့ Leicester အသင်းကဖလားရသွားတဲ့နှစ်ကပေါ့နော်သူတို့ရန်ကောင်းနေတဲ့တော်တော်လေးကောင်းနေတဲ့အချိန်ပေါ့အဲ့လိုအချိန်ကိုခါမျိုးတော့ရှိခဲ့ဘူးတာပေါ့လေအခုဒီမှာ Pochettino ပြောသွားတာဖြေသွားတာကြတော့သူကဟုတ်တယ်ပေါ့နော်ကျွန်တော်တို့ဂျာလီအစတွေကနေပြီးတော့ကျွန်တော်တို့ကောင်းကောင်း manage မလုပ်နိုင်ခဲ့ဘူးပေါ့မလုပ်နိုင်ခဲ့တဲ့အကြောင်းဒါမျိုးတွေအခြေအနေတွေဖြစ်လာတယ်ပေါ့နော်ရလက်တွေနည်းနည်းအဆင်မပြေဘူးပေါ့နော်ဒါပေမဲ့လို့ different project အဲ့လိုမျိုးကျွန်တော်တို့ကproject အသစ်ကြီးကိုတည်နေတယ်ပေါ့နော် trust the project ဆိုသူပြောချင်တာ project ကိုတည်နေတယ် shoot down နေမျိုးနေပြီးတော့လုပ်နေတယ်လုပ်ငန်းဆောင်တာတွေဒီ project ကြီးအဆင်ပြေဖို့ပေါ့နော်ဒီလမ်းမျိုးစုံနဲ့စူးစမ်းနေတယ်အဲ့ဒါကြောင့်မို့လို့အချိန်တိုင်းတာတစ်ခုထိတော့စောင့်ရမယ်ပြီးလို့ရှိရင်ငယ်ရွယ်တဲ့ကစားသမားတွေနဲ့စုဖွဲ့ပြီးတော့လုပ်နေတာအဲ့ဒီအတွက်ကြောင့်မို့လို့အခွင့်အရေးတွေလည်းကောင်းကောင်းအသုံးမချနိုင်သေးဘူးပေါ့နော်ခြေစမ်းကောင်းတွေပြသနိုင်ဖို့ Chelsea အသင်းရဲ့ရှိထိုက်တဲ့အနေအထားကိုပြန်ရောက်လာဖို့ဆိုလို့ရှိရင်တော့သူပြောချင်တာစောင့်ရအောင်မယ်ပေါ့နော်စောင့်ရအောင်မယ်အတိုင်းတာတစ်ခုထိတော့စောင့်ရအောင်မယ်ဒါကိုပြောချင်တာ trust the project ဆိုတာအဲ့ဒါပဲအဲ့တော့ကျွန်တော်တို့ဆက်ပြီးတော့ကြည့်မယ်ပေါ့နော် You're welcome. Andy ခဏနေအောင်သူပြောသွားတဲ့အထဲမှာရှိသေးတယ်ကျွန်တော်ပြောရင်းနဲ့ပြီးသွားတယ် Chelsea အသင်းကလွန်ခဲ့တဲ့နှစ်တွေထဲမှာပေါ့နော်league မှာ dominate လုပ်နိုင်တဲ့အသင်းတွေထဲမှာပါတယ်ပေါ့ Liverpool ရဲ့ Man U ရဲ့ Chelsea ရဲ့လွန်ခဲ့တဲ့15နှစ်အတော်အတွင်းမှာပေါ့နော်အဲ့ဟိုဘက်ရှင်းနှစ်တွေကိုသူပြောချင်တာတော့အဲ့နှစ်တွေထဲမှာ title တွေပေါ့နော် super တွေအများကြီးရထားတယ် Chelsea အသင်းရဲ့တမိုင်းကြောင်းအရဆိုလို့ရှိရင် super တွေအများကြီးရထားတယ်ပေါ့နော်တော်တော်များများကိုရထားတယ်အဲကြောင့် Chelsea အသင်းရဲ့ရှိထိုက်တဲ့နေရာပေါ့နော်ထိုက်တန်တဲ့ခြေစွမ်းထိုက်တန်တဲ့အောင်မြင်မှုကိုရရှိဖို့သိမလို့တော့ပါဘူးလို့သူပြောချင်တာသူဒီတယောက်မေးသားတဲ့မေးခွန်းလေးတွေကကောင်းတယ်ပေါ့နော်ကျွန်တော်တို့မေးချင်တဲ့မေးခွန်းလေးပါ BBC Maurizio, obviously Tottenham are flying at the moment. Do you plan to try and negate them or concentrate on what you're going to be able to do to them? No, I think like always, I think we need to be, pay attention in our opponent, like happened last game in Blackburn or Brentford. I think you cannot underestimate the opponent. Of course, always in our mentality, in our philosophy is to see in which area we need to improve, but always paying attention in the opponent. Of course, Tottenham is doing fantastic, amazing result and performance, and it's going to be a really, really tough opponent. Okay. သူ Pochettino မေးတာကြတော့ဒီစပါးအသင်းရဲ့ခြေစွမ်းတွေကောင်းနေတာပေါ့နော်ဒီ title ကိုစိန်ခေါ်နေတာမျိုးတွေပေါ့နော်ဒါမျိုးတွေကိုဟန်တားနိုင်ဖို့အတွက်လောက်ပြင်ဆင်သွားမလားစူးစမ်းမလားဒါမျိုးမေးတာဒါမျိုးအတိတ်ပဲထင်ပါတယ်ပြောချင်တာကတော့ဗျာဒီစပါးအသင်းကိုအနိုင်ကစားမလားစပါးအသင်းရဲ့ဟန်ချက်တွေပြတ်သွားအောင်ပေါ့နော်ဒီအနိုင်တွေရပ်တန့်သွားအောင်ပုံစံကောင်းတွေရပ်တန့်သွားအောင်လုပ်မလားဒါမျိုးမေးချင်တာဒါပေမဲ့တော့ဟုတ်တယ်ပေါ့နော်ပြိုင်ဘက်ကိုPochettino ပြောတာတော့ပြိုင်ဘက်ကိုကျွန်တော်တို့ short တွက်လို့မရဘူးပြိုင်ဘက်ကိုအထင်သေးလို့မရဘူးကျန်တဲ့ Bradford အသင်းနဲ့ပွဲမှာလည်းကျွန်တော်မြင်ခဲ့ရတယ်ပေါ့နော်ဒါကြောင့်မို့လို့ပြိုင်ဘက်ရဲ့အကြောင်းကောင်းကောင်းသိနေရမယ်ကိုယ်နဲ့ကစားတဲ့အသင်းရဲ့အကြောင်းပေါ့နော်ကောင်းကောင်းသိနေရမယ်ပြီးလို့ရှိရင်ကျွန်တော်တို့ကပြိုင်ဘက်နဲ့ကစားဖို့အတွက်ကိုဘယ် area တွေမှာပေါ့နော်စိတ်ပိုင်းဆိုင်ရာလားခန္ဓာကိုယ်ပိုင်းဆိုင်ရာလားကြံ့ခိုင်မှုပိုင်းတွေရှိဖို့အတွက်ကိုကြိုတင်ပြင်ဆင်ထားရမယ်ပြီးလို့ရှိရင်စပါးအသင်းကလည်းတကယ်ကိုမာကျော်တဲ့အသင်းပေါ့နော်ကြိုင်ဆိုင်မှုခက်ခဲတယ်ဆိုတဲ့အကြောင်းသူပြောသွားပါတယ် How do you go about stopping Sonny, your old
forward? No, I'm not going to be. I'm not going to play central back. My central back need to stop him. No, of course we know. I think we know him, and he's a fantastic player, one of the best players in Premier League, and hope that it's not good night for him. It's not going to be a good night for him Monday. သူတို့ရဲ့ဒီမှာမေးတာကြတော့နည်းနည်းတော့ဟိုပါပေါ့ပြောကြလေးတော့ဖြစ်တော့ဆွန်ရောင်မင်းပေါ့နော်စပါးသိရင်ဆွန်ရောင်မင်းသူ့ရဲ့တပည့်ဟောင်းမင်းသူနဲ့ပတ်သက်ပြီးတော့မေးတာပေါ့နော်သူ့ကိုဘယ်လိုထိန်းချုပ်သွားမလဲဆိုတာမေးတာပေါ့အဲ့တော့မေးတော့ပိုချက်တီနိုကသူကတော့နောက်တန်းကစားသမားအနေနဲ့ကစားမှမဟုတ်ဘူးတဲ့သူကတော့ဘောနဲ့အာသာနှောပြီးတော့ဖြေသွားတာပေါ့နော်မကစားဘူးပိုချက်တီနိုကမကစားဘူးသူ့ရဲ့ကစားသမားတွေနဲ့ကစားမယ်ပေါ့အရာအောင်ထိန်းမယ်ပေါ့နော်ဒီပွဲမှာကဒီဆွန်ရောင်မင်းဆိုတာလည်းပရီးမီးယားလိဂ်မှာကောင်းတဲ့ကစားသမားတစ်ယောက်ပေါ့နော်ဒီတန်းကစားသမားတစ်ယောက်ဖြစ်တယ်အကောင်းဆုံးတဲ့ကစားသမားတစ်ယောက်ဖြစ်တယ်အကြောင်းမို့လို့ထိန်းချုပ်ဖို့ဆိုတာစူးစမ်းရမယ်ပေါ့နော်ပြီးလို့ရှိရင်အဲ့ဂိမ်းမဲ့ညပေါ့နော်တင်းလာနေညပေါ့တင်းလာနေညမှာတော့သူတို့အတွက်ကောင်းသောညမဖြစ်ဖို့ပေါ့နော်သူတို့စူးစမ်းရမယ်ပေါ့โอเคကျွန်တော်ဆက်ကြည့်ကြမယ်တဝက်တော့ကြော်နေပြီဗျကျွန်တော်လည်းကြည်နေပြင်းနေပြီလားတော့မပြောတတ်ဘာလို့ဖြစ်ကြည့်ကြမယ်ပေါ့နော်တို့ကြည့်ကြအောင်ပြီးတဲ့ထိကြည့်အောင် At Tottenham, you built a squad where you had a really good English core, young players. Are you hopeful that you can do something similar here at Chelsea? You've already got a good, good core. No, yes, agree, because we are in England. And that is about not forget. Maybe, today football is very, global. It is important to keep the culture and the idiosyncrasy of the country, And for me, it's are important the English player. And I think it's so important to keep the identity. Of course, I love players from everywhere because if it's good, are good better. But I think we need to understand that we are in England, in a country that we need to respect the culture of. ဒီမှာပြောတာကြတော့ကြည်ဘောနော်စပါးတင်းမှာကစားခဲ့တော့အချိန်တုန်းကသူကကင်တွယ်ခဲ့တဲ့အချိန်တုန်းကပေါ့နော်ကစားတာတော့မဟုတ်ပြီးပြကင်တွယ်ခဲ့တဲ့အချိန်တုန်းကအင်္ဂလန်ကစားသမားတွေပေါ့နော်လူငယ်ကစားသမားတွေကိုပြောချင်တာမြေတောင်မြှောက်ပေးခဲ့တယ်ပေါ့နော်ဖရွန်တောက်အနေထားတစ်ခုတည်းသူပြောထောင်နိုင်ခဲ့တယ်ပေါ့ချက်စီးတင်းမှာလို့ဖို့စီစဉ်ရှိလာပေါ့နော်အဲ့လိုမျိုးမေးတာပါအင်္ဂလန်အင်္ဂလန်နိုင်ငံအသင်းဆိုတော့အင်္ဂလန်ရဲ့လူငယ်ကစားသမားတွေမြေတောင်မြှောက်ဖို့ရှိလာတယ်အဲ့လိုမျိုးမေးချင်တာဖြစ်မှာပေါ့အဲ့တော့ပိုချက်တီနိုဖြေတာကြတော့ပေါ့နော်အင်္ဂလန်နိုင်ငံမှာနေတော့အင်္ဂလန်ကစားသမားလေးတွေကိုမြေတောင်မြှောက်ပေးဖို့တော့လိုအပ်တာပေါ့နော်ဒါမျိုးဖြေတယ်ဒါပေမဲ့လို့ပိုချက်တီနိုပြောတာကတော့မိုက်တာလေးတွေရှိတယ်ပေါ့နော်သူပြောတာကတော့ကောင်းတယ်နိုင်ငံတကာကနေပြီးတော့ကစားသမားတွေအသင်းမှာလာကစားနေတယ်ပေါ့နော်အဲဒါကြောင့်မို့လို့ကောင်းတဲ့ခြေစွမ်းတွေပြဖို့လို့လေကောင်းတဲ့သူအနေနဲ့ပေးမယ်ပေါ့အဲဒါတော့ပြောချင်တာပါပြီးတော့ဒါပေမဲ့လို့အင်္ဂလန်မှာနေတော့ကြောင့်အင်္ဂလန်ကစားသမားတွေကိုကတော့သူတို့ရဲ့အင်္ဂလန်နိုင်ငံထုံးစံအတိုင်းပေါ့နော်ဒီသူတို့ရဲ့အလေးအကျင့်တိုင်းပေါ့နော်သူတို့မြေတောင်မြှောက်ပေးဖို့လိုမယ်ဘယ်လိုပြောလဲသူတို့ရဲ့တောက်ပနိုင်တဲ့အတိုင်းအတာတစ်ခုထိပေါ့နော်တောက်ပနိုင်မှုသူပြုစုပြောထားဖို့တော့လိုတယ်ပေါ့ဒါမျိုးပြောချင်တာပါ Yeah. I'm Russo. You well? Yes, very well. Was this the first fixture you looked out for when you came back to Chelsea and the fixtures came out back in June? I don't know if the first, but yes, special, yes. But we start to see the schedule, but I cannot say that was the first, but I think it was special in the moment when we knew that we were going to play Monday. They mentioned the word relationship a few times. Is this a little bit like going back to see an ex-girlfriend? Going back to Spurs? Go to see an ex-girlfriend. My goodness. It's difficult because I think we nearly 32 years. ဒီပိုချက်တီနိုဖြေတာမနားထောင်ခင်ပေါ့နော်သူပါပြောရလဲဆိုတော့ကြည့်ရအခုစပါအသင်းကိုပြန်တာပေါ့နော်ပြန်တယ်ဆိုတော့နေရာဟောင်းပြန်ရတာပေါ့နေရာဟောင်းပြန်တာတဲ့ဘောလုံးနဲ့ဆိုင်တာမေးပေါ့နော်သူမေးတာမိကုန်းလေးတွေကဘောလုံးနဲ့ဆိုင်တာပဲမေးပေါ့နော်ရီစားဟောင်းကိုပြန်တွေ့ရတဲ့ feeling လားတဲ့အဲ့လိုမျိုးမေးတာပေါ့နော် ex girlfriend ပေါ့အရင်ရီစားကိုပြန်တွေ့ရတဲ့ feeling မျိုးလားခံစားမှုမျိုးလားလို့မေးတယ်အဲ့ဒါပိုချက်တီနိုဘာလို့ဖြေမလဲဆိုတော့ပိုချက်တီနိုလည်းအံ့ဩသွားတယ်ပေါ့နော်မေးတယ်မေးကွာရည်စရာပေါ့နော်မေးတယ်နည်းနည်းလေးရှေ့ပြန်ခဲ့ပိုချက်တီနိုဘာလို့ဖြေလဲ
Pochettino and all that is Going back to see an ex-girlfriend. Going back to Spurs. To go to see an ex-girlfriend. Oh my goodness. It's difficult because I think we nearly 32 years with my wife. And I don't know if I remember. I don't know even if I had, girlfriend before my wife. That is why it's difficult to answer that question because I don't know how you can feel. Do you see some? ဆေးရကျွဲသွားတယ်ပေါ့ကျွဲပြီးတော့ဖြေသွားတယ် FA တွေကတော့ခမ်းပါပေါ့နော်ဒါပြောတာဘာပြောရလဲဆိုသူကတဲ့ဒီသူမိမနဲ့လက်ထပ်ထားတာပေါ့နော်နှစ်30လား35လားကျွန်တော်အတိအကျမသိလိုက်တော့မှန်းပြီးတော့အဲ့ဒီဝင်းကျင်လောက်ရှိပေါ့နှစ်30ကျော်ဝင်းကျင်လောက်ရှိပြီပေါ့နော်ဒါကြောင့်မို့လို့အဲ့ဒီအရှိကိုပြန်သွားပြီးတော့သူ့ရဲ့ရည်စားဟောင်းပြန်ပြီးတော့လွမ်းဖို့အဲ့လိုမျိုးခံစားဖို့ကြာသူမပြောတတ်ဘူးပေါ့နော်အဲ့လို feeling မျိုးကဘာလို့ဆိုတော့လက်ထပ်ထားတာလဲနှစ်30ကျော်လောက်ကြာနေပြီဆိုတော့မပြောတတ်ဘူးပေါ့နော်ကျဲရဲ့ကျွဲပြသွားတယ်ပေါ့နော်အဲ့တော့အဲ့ဒီမိဘနဲ့ပတ်သက်ပြီးတော့ဘယ်လိုဖြေရမလဲဆိုတာသူခံစားပေးလို့မရဘူးကိုချက်ဒီနော်ရဲ့အဖြေလေးကလှပါတယ် Similarities in the job that Ange Postecoglou is doing at Spurs to what you did, i.e. taking them over when things weren't great, building them up. I mean, you took them to almost winning the league and almost winning the Champions League. No, I don't know really well him, but I think I'm so happy for him and so happy for the club. ဘာမှနေကြတယ်ပတ်သက်ပြီးတော့ really well after 4 years. လက်ရှိအခြေအနေကိုမေးတာပါ That is, like you say, we cannot forget, all that happened there. အများကြီးတော့ကောင်းမသိဘူးသူအကြောင်းအတိုင်းပဲသူအဆင်ပြေလို့ကြောင်းဝမ်းသာတယ်ပေါ့နော် We are very positive people, but at the same time we are very grateful people. And when people is doing well and the club that you were there, like happened with I was in South. နည်းကြော်လိုက်မှာနော်သူတို့နေရာ Finally, you'll see a lot of friends on Monday. You've already said that. You'll come up against a lot of ex-players that you had, like Sonny. How relieved are you that one man is going to be missing the party? No Harry Kane. Yes, Harry Kane down made up. That is going to be really, really weird because in too many years, watching or being Tottenham and then watching Tottenham with Harry Kane, it's going to be there for sure. For sure, the people missing him and he's, a big part of the history of Tottenham. And of course, it's going to be weird not to see him Monday. ဒါကြတော့ဒီဒါလေးတော့လည်းကျွန်တော်ပြောချင်တယ်ပေါ့နော်ဒီပြန်မယ်ပေါ့နော်ကျွန်တော် live chat ကနည်းနည်း error ဖြစ်နေတယ်ပေါ့နော်ကျွန်တော်ခဏလွတ်ထားလိုက်မယ်ပေါ့နော်အဲ့ဒီဟာဒီ Pochettino ကဒီ Spa တင်းနဲ့ပြန်ပြီးတော့အသင်းအောင်နဲ့ပြန်ကစားမယ်ပေါ့ကစားတဲ့အချိန်မှာဒီသူကသူ့ရဲ့အရင်ကစားခဲ့တဲ့သူ့ရဲ့တပည့်ဟောင်းနေနေပေါ့နော်ပြန်တွေ့မယ်ပြန်တွေ့တဲ့အချိန်မှာဆွမ်းအောင်မင်းတို့လိုကစားသမားတွေနဲ့ပြန်တွေ့မယ်ပေါ့ဒါပေမဲ့တခုရှိတာကစပါတင်အတင်းကောင်းဆောင်ဟောင်းပေါ့နော်ဒီ Harry Kane မရှိတော့ဘူးဖိုင်အောင်ပြောင်းသွားတဲ့အတွက်ကြောင့်မရှိတော့ဘူးအဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုခံစားရမလဲပေါ့နော်အဲ့ဒါမေးတာPochettino ပြောတာတော့နည်းတော့စိတ်ပြတ်ဖို့တော့ကောင်းတယ်ပေါ့နော်ဟိုနည်းနည်းတော့စိတ်မကောင်းဖြစ်တာပေါ့နော်အဲ့လိုမျိုးပြောချင်တာပါHarry Kane ဆိုတာစပါတင်ရဲ့ဘယ်လောက်ထိအရေးကြီးတဲ့ကစားသမားဘယ်လောက်ထိတူတူတွဲကစားခဲ့တယ်ဘယ်လောက်ထိဘယ်လိုလုပ်ခဲ့တယ်ပေါ့နော်ဒါလေးသူပြောတာပါ Harry Kane မရှိတာတော့သူတို့နည်းနည်းတော့တစ်ခုခုလိုနေတယ်လို့ခံစားရပါတယ်ပေါ့နော်ဒါလေးပဲပြောတာပါအဲ့တော့အသေးစိတ်ကြီးတော့ကျွန်တော်မပြောတော့ပါဆက်ကြည့်ကြရအောင်ပြီးတော့မှာပါမချခင် Good luck. You're welcome. Thank you. Cheers. Two more in this section, then we're going to move on. Simon Johnson and then Martin to finish. Hey, Rich, so just a quick one. Amanda Broya obviously got. ဟုတ်ပြီအမန်နိုဘရိုယာအကြောင်းမေးပြီ Do you know what's hiding in your business's data? Companies of all sizes use BigQuery. ခဏလေးနော် How serious? နည်းလေးနောက်ပြန်ကြည့်လိုက် Hey, Rich, so just a quick one. Amanda Broya obviously got this knee complaint. How serious is it, and how much longer will he be out for? No, I think we good because today we were talking and maybe will be available to be on the bench Wow. for Monday. He's training today and before ဟေးလာ in the last အသ few င်းတော် days ညာ doing well. Hope that can be involved on the game, but still it's not confirmed. နေအောင်အဲ့ဒါဆိုရင်ခဏလေးနော်ကျွန်တော်ပြောရင်းနဲ့ကျွန်တော်တခုကြည့်ချင်တယ်ကျွန်တော်ခုနလှန်တော့ကြည့်ထားတာရှိတယ်ကျွန်တော်လည်းတော့ကြိုကြည့်ထားတယ်ပေါ့နော်အဲ့အကြောင်းပြောချင်တယ်ကျွန်တော်တစ်ခေါက်ကြည့်ထားတယ်ချင်းအဲ့ကြောင့်အသေးစိတ်တော့မကြည့်ရသေးဘူးခုမှအသေးစိတ်ကြည့်ရဒီ Pochettino ပြောတာကိုပြောတာပေါ့
ဒီမှာကအမန်ဒိုဘရိုယာကဒုတန်ရပြန်ပြီးတော့ကုသမှုခံယူနေတော့မယ်လို့ရေးတာပေါ့နော်ဒါပေမဲ့ပိုချက်တီနိုပြောတာကြတော့ဒီအာမန်ဒိုဘရိုယာကသူနဲ့စကားပြောထားတယ်ပေါ့နော်သူကစားဖို့ကဘယ်လိုပြောမလဲသူနဲ့စကားပြောမယ်ပြီးလို့ရှိရင်သူအစင်းသေးဖြစ်တယ်သူကစားဖို့အဆင်ပြေတယ်ဆိုလို့ရှိရင်တော့ဒီတနင်္လာနေ့ကစားမယ်ပွဲမှာbench မှာပေါ့နော်အရန်ခုံမှာထိုင်နိုင်ကြီးရှိတယ်လို့သူပြောတယ်တော်တော်အဆင်မိုက်တယ်ပေါ့နော်အဲ့လိုမျိုးဆိုရင်ဝင်ကစားဖို့ကတော့တေချာလားမတေချာလားသူမဆုံးဖြတ်ရသေးဘူးတဲ့အဲ့တော့training လဲကျန်ခဲ့တဲ့ရက်တွေကသူဆင်းထားတယ်လို့ပြောတယ်ဒါဆိုရင်တော့ကျွန်တော်တို့တိုက်စစ်မှာနည်းနည်းကိုသွင်းမှုရုံးကန်နေရနီကိုလက်ဂျက်ဆန်ပေါ့နော်ကျွန်တော်တိုက်စစ်မှုတွေရုံးကန်နေရတဲ့အချိန်မှာအာမန်ဒိုဘရိုယာကလည်းအတိုင်းအတာတစ်ခုအထိပေါ့နော်ဘာဖြစ်ဖြစ်အပြောင်းလဲလေးတော့ရှိတာပေါ့ဗျာအပြောင်းလဲလေးတော့ဖြစ်တာပေါ့ဒီဂျက်ဆန်နဲ့မိနစ်90ကစားမယ်စားတော့အာမန်ဒိုဘရိုယာ10မိနစ်ပဲကစားတာမိနစ်20ပဲကစားကျွန်တော်တို့နည်းနည်းလေးတော့အပြောင်းလဲလေးတော့ဖြစ်တာပေါ့force 9အနေနဲ့ကစားမလားတော့မပြောတတ်သေးဘူးပေါ့နော်ဒါပေမဲ့ဘာဖြစ်ဖြစ်ကိုယ့်ရဲ့ကစားသမားပေါ့နော်အာမန်ဒိုဘရိုယာလို့ကျွန်တော်တို့တိုက်စစ်မှာ6ခေါင်နေတဲ့အချိန်မျိုးမှာပေါ့တိုက်စစ်မှုတယောက်ပြန်ရောက်လာတယ်ဆိုတော့ဒါပေမဲ့ဒီကောင်လေးကလည်းမယုံရဘူးဗျာပြီးသွားလို့ရှိရင်10မိနစ်လောက်ကစားပြီး10ပွဲလောက်ပြန်နားနေအောင်မှာလားမပြောတတ်ဘူးပေါ့နော်အဲ့တော့ဒါပေမဲ့ပိုချက်တီနိုပြောသားတာတော့ဝမ်းသာစရာလေးပါအာမန်ဒိုဘရိုယာလေ့ကျင့်ခန်းပြန်ဆင်းနေတယ်တနင်္လာနေ့မှာကစားမလားဒါမှမဟုတ်လည်းအရန်ကုန်မှာထိုင်မလားပေါ့ကစားဖို့တော့မပြတ်နိုင်တော့ပါဘူးအရန်ကုန်မှာပါလာမယ်ဆိုရင်တော့မှပဲတော်တော်လေးအပေါင်းလက္ခဏာစောင့်နေပါပဲအဲ့တော့ဆက်ကြည့်ကြမယ်ပေါ့နော်Not live check up. Yeah, last one in the section, Martin. Hi, Mauricio. Hi. 2 quick questions. One, have you ever been back to watch a game at Tottenham? I know you haven't managed there since you left. Have you ever been back to the stadium? No. I was sometimes yes. I was thinking into dress in different way. You know, when it was COVID to put some, mask. But I think it was too risky. Too risky. But I was thinking, good question. Good question. Hada. ဟာတဲ့ဒီနေ့မှမေးတာတော့ရိုးလေးမေးတာပါစပါးတင်းကနေပြီးတော့အနည်းပြဖြစ်ကနေပြီးတော့တာဝန်မျိုးရဲ့အချိန်နောက်ပိုင်းပေါ့နော်ပြန်ပြီးတော့စပါးအတင်းကွင်းထဲကိုသွားပြီးတော့စပါးပွဲကြီးကြည့်ဖို့စဉ်းစားဘူးလားလို့ကြည့်ဘူးလားလို့သူကမေးတာပါပိုချက်တီနိုပြေတာအာသာနော်ပြီးတော့ဖြေသွားတယ်ပေါ့နော်မကြည့်ဘူးပေါ့နော်သွားမကြည့်ဘူးဒါပေမဲ့သူစဉ်းစားရတယ်တဲ့ဘောနော်ဒီမျက်နှာရုပ်ဖြတ်ပြီးတော့ပြောချင်တာရုပ်ဖြတ်ပြီးတော့နှာခေါင်းမွေးတက်ပါတက်ညာတက်ပေါ့နော်မျက်နှာရုပ်ဖြတ်ပြီးတော့သူမှမသိအောင်ရုပ်ဖြတ်ပြီးတော့သွားကြည့်ဖို့တော့စဉ်းစားတယ်ဒါပေမဲ့သူတို့အရန်ပေါ့နော် risk များတယ်ပေါ့နည်းနည်းအနေများတယ်ပေါ့ဗျာပြောချင်တာတရားရောက်တည်သွားလို့ရှိရင်အဆင်မပြေဘူးပေါ့ဒါဘာဖြစ်လို့ကြည့်ဖို့ပြောတာတော့တကယ်ဆိုရင်ဟိုကနေပြီးတော့ကောင်းမွန်မွန်သွားကြည့်လို့ရပါတယ်ဘယ်လိုဖြစ်လို့အဲ့လိုမျိုးပြောတာအဲ့ချက်ကဘာဖြစ်နေလဲထားလိုက်တော့နောက် live stream နေကြမှာပဲနည်းနည်းမရအောင်ဖြစ်နော်โอเคကျွန်တော်တို့အဲ့ဆိုရင်ကျွန်တော်တို့ဆက်ကြည့်မယ်ပေါ့နော်ပြီးတော့5မိနစ်လောက်ပဲကျန်တော့5မိနစ်တော့မကျန်တော့ The other question is about the coaching, really. Obviously, you're building a whole new setup here, and the problems have been scoring goals. You've had lots of possession in the game. Yes. How much time on the training ground can you devote to working on the attacking side of the team? Yeah, you can. Not set pieces, but I agree. You can work. You can work every day, and you can spend a lot of time. But another thing that you can work, but I think improving or no improve is about your confidence and your feelings. And sometimes players need time to recover their trust and their feelings. Not because you practice more, because you need to have it's the same. But if you before to practice, you are in your mind is in the right place, you can improve. And the moment we are fighting with this, in between to recover the trust, in our offensive player, if you are talking about maybe the striker, I don't know, maybe some name, but the most important is, is to get a good balance, because now I think is for many circumstances we are not in, it's not all that we are touching go to the net, to touch the net, but I think we are in a good way, and you can feel that we are improving, progressing. It's part of the process, it's part of the project, it's part of
normal when you have young Project players, này players project that này arrive, sâu you đã. know, in a club like Chelsea, Project này that xong tại the đã. demand is so high from the beginning. The demand and the competition doesn't wait for you, and you need to perform. But you need to put all the circumstance and the details, like you come from maybe different league, young guy, and then this batch, you know, put pressure on you because of the history. That is why it's about the process. But no, I am not worried. I am not concerned about that because we know what we are doing, and for sure, it's going to arrive the moment that we are going to perform. Not only to perform, but if we are going to translate in result our good performance, you know. Okay ပြီးသားပြီပေါ့နော်အဲ့တော့သူပြောသွားတာတွေအကုန်လုံးကြီးကိုတော့ကျွန်တော်ဟုတ်တလုံးချင်းစီတော့ကျွန်တော်မပြောလို့သူကလည်းနဲ့လေနေတယ်ပေါ့နော်သူပြောချင်တာကဘာလဲဆိုတော့မေးတာကဘာလဲဆိုတော့ကျွန်တော်တို့ position တွေရနေတယ်ပေါ့နော်ကစားပုံလေးတွေတိုင်းရလို့ကောင်းတယ်ဒါပေမဲ့လို့ goal သွင်းဖို့အရင်ရုန်းကန်နေရတယ်ပေါ့နော်အဲ့ goal သွင်းဖို့အရင်ရုန်းကန်နေရတဲ့အတွက်ကြောင့်မလို့ training session တွေလုပ်တဲ့အချိန်မှာဒီ goal ဟိုဒီတိုက်စစ်ပိုင်းပေါ့နော်ကိုရဖို့အတွက်ကိုပို့ပြီးတော့အားစိုက်ပြီးတော့လုပ်နေလားအဲ့လိုမျိုးတွေလေ့ကျင့်နေလားပေါ့နော်ဘယ်လိုပုံစံတွေလေ့ကျင့်နေကြလဲပေါ့နော်အဲ့ဒါကိုနဲ့ပတ်သက်ပြီးတော့သူကမေးတာပါမေးတော့ကျွန်တော်ကလက်ခံတယ်ပေါ့နော်ဒီလိုမျိုးဖြစ်နေတာလက်ခံတယ်ဒါပေမဲ့အရှိမပြောတာကနောက်မှပြောတာကတူတူတွေပါပဲသူလည်းလဲနေတော့ကျွန်တော်နည်းနည်းလေးချုပ်ပြီးတော့ပြောမယ်ပေါ့နော်သူကဘာပြောတာလဲဆိုတော့လူငယ်ကစားသမားတွေဖြစ်တယ်ပေါ့နော်ပြီးတော့ different ဟိုဘယ်လိုပြောမလဲဟိုတခြား league တွေကလာတယ်ဗျာ series တွေကလာတာတွေရှိတယ်တခြား league တွေပေါ့နော်ဒီဟိုလာလီကာလာတာမျိုးတွေရှိတယ်ပေါ့နော်အဲ့လိုတခြားပြိုင်ပွဲတွေကနေပြီးတော့ရောက်လာတယ်ရောက်လာပြီးတော့အတူတူကစားတဲ့အခါမှာတက်တဲ့တယောက်ယုံကြည်မှုတွေတိစောက်ဖို့လိုတယ်ဒီအလုပ်တွေပဲဇာတ်တိုက်လုပ်နေပေမဲ့လည်းအရာမထင်တာမျိုးတွေရှိတယ်ပေါ့နော်ဘာလို့လဲဆိုတော့တက်တဲ့တယောက်ကယုံကြည်မှုတွေတိစောက်ဖို့တက်တဲ့တယောက်ကအထာတိဖို့ပေါ့နော်ဒီပြောချင်တာအထာတိဖို့ကစားကွက်တွေကဟိုအထိုင်ကျဖို့ဒါမျိုးတွေလုပ်ဖို့အတွက်ကျတော့အချိန်တစ်ခုလိုအပ်တယ်ပြီးတော့တက်တဲ့တယောက်လည်းယုံကြည်ဖို့လိုအပ်တယ်ယုံကြည်ဖို့ကိစ္စတော့တော်တော်များများပြောသွားတယ်ဗျာပြီးလို့ရှိရင်ဒီပြောတဲ့အထဲမှာဒီဘယ်လိုပြောမလဲ project ပေါ့နော် project နဲ့ပိတ်တာပေါ့ project တွေလုပ်နေတာဆိုတော့ဒီ shoot down တွေအမျိုးမျိုးကိုကျွန်တော်တို့လက်ခံနိုင်ရမယ်ပေါ့နော်တိုးတက်လာပါလိမ့်မယ် Chelsea တင်းရဲ့ရှိထိုက်တဲ့အနေအထားမှာရှိလာလိမ့်မယ်ပေါ့နော်ဒါပေမဲ့လို့ဒီနားမှာသူပြောတာဒါပေမဲ့လို့ဟုတ်တယ်ဒီသူပြောချင်တာဒီတိုက်ဆိုင်မှုတွေကိုပဲပြောနေလို့မရဘူးပေါ့နော်ပြီးလို့ရှိရင်ဒီ Chelsea logo ပေါ့နော် Chelsea logo ဝတ်ဆင်ထားလို့ကြောင့်မလို့ဒီ Chelsea logo ရဲ့ pressure ကလည်းရှိတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့က you know maybe some name but the most important is you know is to get a good balance because now I think is for many circumstances we are not in it's not all that we are touching go to the net you know to touch the net သူပြောချင်တာတို့တွေကျွန်တော်တို့တွေကကိုရအောင်မရှူးနိုင်သေးဘူးပေါ့နော်မရှူးနိုင်သေးဘူးကျွန်တော်တို့အကောင်းဆုံးခြေစမ်းတွေပြနိုင်ဖို့အတွက်ကိုကျွန်တော်တို့မလုပ်နိုင်သေးဘူးပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့ we are in a good way and you can feel that we are improving progressing ဟုတ်တယ်ကျွန်တော်တိုးတက်လာပါပြီပေါ့ပုံစံကောင်းတွေရလာပါပြီဒီ project ကြီးကိုကျွန်တော်တို့ကြောင်ကြည့်ရပါဘူးဒါတွေကကျွန်တော်ခုနပြောတဲ့အတိုင်းပါပဲလဲနေပါပြီအဲ့တော့သူပြောချင်တာကတော့ဒီဟာတွေနဲ့ပဲသူပိတ်တာပါပဲ project နဲ့ပဲပိတ်တာပါပဲအဲ့တော့ပုံစံကောင်းတွေရနေပြီစပြီးတော့ကျွန်တော်တို့စူးစမ်းနေပြီဒါတွေပဲဒီလောက်ပဲကျွန်တော်သူနဲ့ပြောတာတွေနဲ့ပတ်သက်ပြီးတော့လည်းပဲကျွန်တော်ထားလိုက်တော့မယ်ပေါ့နော်ကျွန်တော်တို့ကြည့်နေတဲ့သူတွေလည်းရှိမှာမယ်တော်တော်နည်းနည်းတော့အချိန်ကြာသွားပြီပေါ့နော်45မိနစ်တောင်ရှိသွားပြီကျွန်တော်နောက်ပိုင်းတော့ဒါမျိုးလေးတွေကျွန်တော်ပြောမယ်ပေါ့နော်ကျွန်တော်လည်းဒီလိုကြည့်ရတာအဆင်ပြေမလားတော့ကျွန်တော်လည်းမပြောတတ်ဘူးဒါကျွန်တော်ပထမအဆုံးအချိန်နဲ့စမ်းကြည့်တာပေါ့နော်စမ်းကြည့်တော့ပထမအဆုံးဆိုတော့လိုအပ်ချက်တွေတော့ရှိတာပေါ့နော်လိုအပ်ချက်တွေရှိပြီးတော့ပြောတာကျွန်တော်ပြောတာလည်း translate လုပ်တာပဲဖြစ်ဖြစ်ကျွန်တော်ပြောချင်တာတွေလည်းထည့်ပြောတယ်ဆိုတော့လေဟိုဆက်ပြီးတော့ဟိုကျွန်တော်တို့သိတဲ့သတင်းလေးတွေပါတခါတည်းထည့်ပြောတာပေါ့နော် morning briefing လိုမျိုးပေါ့ပြောတာဆိုတော့တချို့ဟာလေးတွေတော့ရှည်နေတာပေါ့နော်လိုရင်းမရောက်တာမျိုးလေးတွေရှိကောင်းရှိပါလိမ့်မယ်ဒါပေမဲ့ကြိုက်ကြမယ်လို့မျှော်လင့်ပါတယ်ပေါ့နော်ကြိုက်တယ်ဆိုလို့ရှိရင်လည်းနောက်ပိုင်းတွေကျွန်တော်ဆက်ပြောပါမယ်နောက်ပိုင်းအခုလောလောဆယ်တော့ကျွန်တော် YouTube မှာစမ်းပြီးတော့ပြောကြည့်တာပေါ့နော်အဆင်ပြေတယ်ဆိုရင်တော့ Facebook တွေမှာလည်းစပြီးတော့ပြောမယ်ပေါ့လောလောဆယ်တော့အခုလည်း live chat ကဘာဖြစ်နေလဲ comment တွေကဒီ screen ပေါ်မှာတက်ဘူးပေါ့နော်အဲ့လိုမျိုးတွေဖြစ်နေတယ်ပေါ့နောက်ပိုင်းတော့တည်တည်ချာချာလေးကျွန်တော်လုပ်မယ်ပြီးတော့ဒီဟာကဟိုပွဲကြိုသတင်းစာရှင်းလင်းပွဲပဲလောက်တာကောင်းမှထင်ပါတယ်ပွဲပေးချရင်ရှုံးသွားရင်ကျတော့တိတ်ပြီးတော့မပြောချင်တော့ရသေးမှာသူတို့ပြောတာတွေကတိတ်ပြီးတော့ဟို free မှာတော့ဘာလို့ပြောရမှာထင်တယ်စာနဲ့ရေးလိုက်တာပဲကောင်းပါတယ်ဒါပေမဲ့ဒီလို press conference လေးတွေကိုတော့ကျွန်တော်တို့ကဒီလိုမျိုးလေးပဲနောက်ပိုင်းလုပ်ဖြစ်ပါမယ်ပေါ့နော်ဟိုတော်တော်များများအချိန်တော်တော်များများလုပ်ဖြစ်တော့မှာပါဘာလို့လဲဆိုတော့ကျွန်တော်အစာပိုင်းမှာပြောရဲသလိုပဲမမီရဲသူတွေရောပေါ့နော်ဒီဟ
စာရေးဖို့တော့ကလည်းအခက်အခဲလေးရှိနေတယ်ပေါ့နော် translate လုပ်ဖို့အချိန်ကြီးမနိုင်တော့လေးပြောလိုက်တယ်ဆိုရင်ကြာတော့ကြာတယ်ပေါ့နော်တနားရီဝန်းကျင်နေပါတော့ကြာပါတယ်ဒါပေမဲ့စကားလေးပြောပြတာပေါ့ဗျာပြောပြတယ်ဆိုတော့အားလုံးနဲ့သိကျင်တာလေး comment မှာမေးလို့ရှိရင်လည်းကျွန်တော်လည်းသိရအတန်မလာဘူးတကူမှကျွန်တော်လာပါတယ်အဲ့လိုမျိုးလေးကျွန်တော်တို့ကြည့်ကြမယ်ပေါ့နော်ပြီးတော့Chelsea fan တွေအနေနဲ့ကျွန်တော်တို့ page တွေကျွန်တော်တို့ရဲ့ Telegram တွေကြိုက်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ like and subscribe တွေ follow တွေလုပ်ပြီးတော့ကြည့်လို့ရပါတယ်ဆိုတော့လည်းပြောပြချင်ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်လည်းနည်းနည်းပြောတာကြာနေပြီအဲ့တော့ကြည့်တဲ့သူတွေလည်းညှိငွေ့မှာဆိုလို့ပေါ့နော်ကျွန်တော်နားပါမယ်လို့အခုထိကြည့်ပေးနေတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်နောက်မှလာတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်လို့နောက်ပိုင်းမှာပြန်ကြည့်တယ်ဆိုရင်လည်းကြည့်ပါပေါ့နော်အဆင်ပြေတယ်ဆိုရင်လည်းအဆင်ပြေလားမပြေလားဘယ်လိုပုံစံရှိလဲဆိုတာလည်း comment လေးရေးခဲ့စေချင်ပါတယ်ပေါ့နော်အဲ့ဒါမှကျွန်တော်တို့လည်းပြင်စရာရှိတာလေးပြင်မယ်ပေါ့နော်ထပ်ပြီးတော့ပိုကောင်းအောင်ပေါ့နော်ပိုကောင်းတာလေးလုပ်ဖို့ပါဒါဆိုရင်ကျွန်တော်တို့နားပါတော့မယ်ခင်ဗျာအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ